မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးတစ်ပုတ်အနေနဲ့ရုရှား Iron 76ကုန်တင်လေယာဉ် RE-76846 နေပြည်တော်အီလာလေတပ်အတွင်းသို့ရောက်ရှိပြီးကုန်ပစ္စည်းများလာပို့တဲ့သတင်းကြောင်းကိုတင်ဆက်ပေးပါမယ်ရုရှား Iron 76ကုန်တင်လေယာဉ် RE-76846 သည်ယမန်နေ့ညပိုင်းနေပြည်တော်အပြည်ပြည်ဆိုင်ရာလေဆိပ်သို့ရောက်ရှိပြီးအီလာလေတပ်အတွင်းကုန်ပစ္စည်းများလာရောက်ပို့ဆောင်ကြောင်းနေပြည်တော်လေတပ်သတင်းရင်းမြစ်ကဆိုပါရယ်ဇွန်လ18ရက်နေ့ည10:00ကျော်အချိန်မှာအဆိုပါရုရှား Iron 76ကုန်တင်လေယာဉ် RE-76846 ဟာနေပြည်တော်အပြည်ပြည်ဆိုင်ရာလေဆိပ်အတွင်းသို့ဆက်ရောက်ခြင်းဖြစ်ပြီးယမန်တစင်ကုန်ပစ္စည်းများချရန်နေပြည်တော်အီလာလေတပ်အတွင်းသို့ဝင်ရောက်သွားကြောင်းသိရှိရပါအဆိုပါလေယာဉ်ဟာနေပြည်တော်တွင်နှစ်ရက်ဝန်းကျင်ရပ်နားမည်ဖြစ်ပြီးဇွန်လ14ရက်နေ့ကလည်းနေပြည်တော်သို့ကုန်များလာရောက်ချထားပေးခဲ့ကြောင်းသိရှိရပါသည်ရုရှားနိုင်ငံနဲ့ဘယ်လာရုစ်နိုင်ငံမှကုန်တင်လေယာဉ်များသည်နေပြည်တော်သို့လာရောက်ပြီးစစ်လက်နက်ပစ္စည်းစစ်သုံးပစ္စည်းများလာရောက်ချပေးခြင်းငွေစက်ကိုရိုက်နှက်ရမှအသုံးပြုတဲ့စက်ကူများနဲ့မြေအမျိုးအစားများကိုလာရောက်ပို့ဆောင်ခြင်းများမကြာခဏဆိုသလိုလှုပ်ဆောင်လေးရှိကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်သတင်းကတော့နိုင်ငံတော်ငါးလာတာတိုက်ပွဲတဲ့စစ်ကောင်စီတပ်ဖွဲ့ဝင်2800ကျော်သေဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ယခုငါးလာတာတိုက်ပွဲတဲ့စစ်ကောင်စီတပ်ဖွဲ့ဝင်2869ဦးသေဆုံးခဲ့တယ်လို့ဗမာဖက်စစ်နဲ့အမျိုးသားရေးဝါဒီလှုပ်ရှားမှုစောင့်ကြည့်ရေးအစီအစဉ် BFNW ရဲ့စီးရင်နေအကြသိရပါတယ်။2024ခုနှစ်ဇန်နဝါရီလကစပြီးမေလအထိနိုင်ငံတော်မှာတိုက်ပွဲပေါင်း2080ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က2813ဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲတွေတဲ့စစ်ကောင်စီဘက်ကဖမ်းဆီးခံရသူ4903ဦးရှိကလူဦးတော်လှန်ရေးအင်အားစုတွေဘက်ကကြာဆုံးသူ405ဦးနဲ့ဒဏ်ရာရသူ903ဦးရှိခဲ့တယ်လို့ဖော်ပြထားပါတယ်။နှစ်ဖက်တိုက်ပွဲတွေတဲ့လူခွင့်ရေးချိုးဖောက်ခံရတာနဲ့မိုင်းပောက်ကွဲတာတွေကြောင့်အရက်သား1053ဦးသေဆုံးခဲ့ရကဒဏ်ရာရသူ1190ဦးရှိခဲ့တယ်လို့ရေးသားထားပါတယ်။ဒေသခံအရက်သားဖမ်းဆီးခံရသူ2689ဦးရှိပြီးစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်တာတွေနဲ့မိရှုဖျက်ဆီးတာတွေကြောင့်နေအိမ်စုစုပေါင်း1660ပျက်စီးခဲ့တယ်လို့ပြောဆိုထားပါတယ်။ဒါ့အပြင်စစ်ကောင်စီဘက်ကလက်လွတ်ဆုံးရှုံးခဲ့ရတဲ့တပ်စခန်းပေါင်း200ကျော်ရှိကရခိုင်မှာ63ခုနဲ့ကချင်မှာ103ခုအပါအဝင်ချင်းကရင်ပဲခူးရှမ်းတနင်္သာရီကရင်နီမကွေးစကိုင်းမော်နဲ့မန္တလေးတို့ကတပ်စခန်းတွေလည်းပါဝင်တယ်လို့ထုတ်ပြန်ထားပါတယ်။အဲ့ဒီငါလာတာကလာတဲ့စစ်ကောင်စီဘက်ကအလင်းဝင်လာသူအရေအတွက်ဟာ4100ဦးရှိခဲ့ပြီးအဲ့ဒီစီးရင်နေတဲ့စစ်ခန်းစွန့်ခွာထွက်ပြေးခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေမပါဝင်ဘူးလို့ထုတ်ပြန်ထားချက်အရသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တရင်ကတော့ခုခံတော်လန်စစ်မှာလူလူထောက်ခံတာကြဆင်းမသွားရေးအထူးဂရုစိုက်ဖို့ NUG ရာဟိသမရတိုက်တွန်းတဲ့တရင်ကိုတင်ဆက်ပေးပါမယ်ပြည်သူခုခံတော်လှန်စစ်ဆင်နွှဲနေတာကြောင့်လူလူထောက်ခံတာကြဆင်းမသွားဖို့ကိုအထူးဂရုစိုက်ကြဖို့ယာယီသမရဒူဝါလက်ရှိလာကဒီကနေ့မှပြုလုပ်တဲ့အစိုးရအဖွဲ့အစည်းအဝေးမှာတိုက်တွန်းပြောဆိုခဲ့တယ်လို့သိရှိရပါတယ်။တခါတည်းရန်စီရေးကြအောင်နိုင်ဒေသတွေရှိပေမဲ့လူလူကိုဆုံးရှုံးတာမျိုးဖြစ်တတ်တယ်ဘလို့အခြေအနေကိုရောက်နေပါစေလူလူကိုဆုံးရှုံးလို့မရဘူးဆိုတာသတိချက်စိန်လိုပါတယ်ဟုသူကဆိုပါတယ်အဲ့ဒီအတွက်ကြောင့်ခုခံတော်လှန်စစ်ဒေတာတွေအောင်နိုင်ဖို့တခုတည်းကိုပဲအာယုံဆိုင်ရမှာမဟုတ်သလိုလူလူရဲ့နှလုံးသားကိုတိမ်ကျုံနိုင်စေဖို့ကိုလည်းအထူးဂရုစိုက်ရမယ်လို့ယာယီသမရကပြောဆိုခဲ့ပါတယ်NUG အနေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုထိထိရောက်ရောက်စီမံနိုင်ဖို့အတွက်ဖွဲ့စည်းထားတဲ့နိုင်ငံတကာအထောက်ပံ့တွေကိုလုံလုံလောက်လောက်ရရှိဖို့ကြိုးစားနေတယ်လို့သိရှိရပါတယ်။ယခုအခါရခိုင်နဲ့ကချင်ပါဝင်ရှမ်းမြောက်ရှမ်းတောင်ကရင်နီနဲ့တနင်္သာရီဒေသတွေတဲ့စစ်ရေးအဟုန်မြင့်မားလာတဲ့အတွက်သက်ဆိုင်ရာဒေါ်လာရည်အစုဖွဲ့တွေရဲ့ဦးစားပေးရထားချက်တွေအကြားအနေငယ်ငြိမ်သက်နေတာလို့ဆိုပါတယ်။ဒါအပြင်လက်နက်ကင်ဒေါ်လာရေးအဖွဲ့တွေကြောင့်တရင်တမတွေအမြောက်အများပေါ်ထွက်လာဖို့နဲ့ NUG အနေနဲ့လည်းမဟာမိတ်စုဖွဲ့မှုပုံမအားကောင်းလာဖို့ကိုနိုင်ငံရေးနည်းအရစ조사တည်ဆောက်နေတယ်လို့စီရင်အရချိတ်ဆက်ဆောင်ရွက်နေတယ်လို့လည်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ PDF ထောက်ပံ့မှုဆွဆွဲချက်နဲ့စိုက်ထုံမှလူရှိဦးဖမ်းဆီးခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်စိုက်ထုံမြို့ကော့ဆန်တိုင်းရပ်ကွက်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုထောက်ပံ့ပေးနေတဲ့ဆိုတဲ့ဆွဆွဲချက်နဲ့လူမှုကူညီရေးအသင်းအဖွဲ့ဝင်၄ဦးအပါအဝင်လူ၈ဦးကိုစစ်ကောင်စီကဖမ်းဆီးထားပြီးဇွန်လ18ရက်နေ့အထိအဆက်အသွယ်မရသေးဘူးလို့ဖမ်းဆီးခံရသူတွေနဲ့နှီးဆက်သူတွေကပြောပါရယ်ဇွန်လ23ရက်နေ့မှာကော့ဆန်တိုင်းလူမှုကူညီရေးအသင်းအဖွဲ့တွေဖြစ်ကြတဲ့ဦးမြအောင်နဲ့မက်ချစ်စုရတနာတို့တားဖ2ဦးကိုကိုချမ်းသာအောင်
ตาผ่านในอุเนกูเชนนาอูโซไลโนสุสุปาวลีอูเพนซีเขียนาลาบาซอนลาสเลียนิมาโรใช้ถุงมือกันนอกจากมือตาลีอูแท้แม้เพนซีเขียนาลาลูโซวารีเพนซีเขียนาดูอาลงโกใช้ถุงเยจแกมาเต็งเต็งทับีทีนี้ที่มิดาซูเวเนเนสเซตุเอเมียดิบุโลเพนซีเขียนาดูเรเนนิเซตุโจกับเยาวารี အစက်တွေလည်းမရဘူးဘာဖြစ်စီပေးပေးလဲလက်မခံဘူးမိသားစုနဲ့အစက်တွေဘယ်သူမှမရကြဘူးအိမ်မှာရှိတဲ့ဖုန်းတွေလည်းအကုန်သိမ်းသွားတာဟုပြောပါတယ်ဒီကိစ္စနဲ့ပတ်သက်လို့စေကောင်စီရဲ့မုံပြင်းနဲ့ပြောခွင့်ရပြင်းနဲ့တင်ရန်စာတောင်းဝင်ကြီးဒေါက်တာအောင်မြတ်ကျော်စင်ကိုတင်းထဏာကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမယ့်လက်ခံပြေဆိုတာမရှိပါဘူး နိုင်ငံရေးအကျဉ်းသားများကကိုကြီးဆောင်ရှောက်ရည်တင်အေပီပီရဲ့ဇွန်လ89ရက်နေ့စီရင်အကြအာနာသိန်းကာလာတွင်နိုင်ငံရေးနဲ့ဆက်ဆက်လို့လူပေါင်း2689ရှေ့ရာခုနှစ်ဆက်ခုနှစ်ဦးဖမ်းဆီးခံခဲ့ရပြီးအဲ့ဒီထဲက2906ရာခုနှစ်ဦးကတော့ဆက်လက်ဖမ်းဆီးထိန်းသိမ်းခံထားရဆဲဖြစ်တယ်လို့သိရှိရပါတယ် ဆလတ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့DNL ထိန်းချုပ်ရာနေမြေတွေကိုစစ်ကောင်စီကစစ်ရေးအကြအကဲဆန်ပြီးလက်နက်ကြီးတွေနဲ့တိုက်ခိုက်နေတဲ့သတင်းကြောင်းကိုတင်ဆက်ပေးပါမယ်။ တောင်ဒေသကDNL ထိန်းချုပ်ရာနေမြေတွေကိုစစ်ကောင်စီကလက်နက်ကြီးဒရုန်းတွေနဲ့ပစ်ခတ်တိုက်ခိုက်မှုများပြားလာပြီးစစ်ရေးတင်းမာမှုတွေမြင့်တက်လာကြောင်းတောင်လွတ်မြောက်ရေးတပ်ဦး DNL ကအသိပေးထုတ်ပြန်ထားပါတယ်။ယခုရက်ပိုင်းအတွင်းစစ်ကောင်စီကစစ်ရေးတင်းမာနေတဲ့မိုးမိတ်နဲ့နောင်ချိုမြို့တွေမှာလက်နက်ကြီးများဒရုန်းပုံးများဖြင့်ကျဲချတိုက်ခိုက်မှုအကြိမ်ကြီးများပြားလာပြီးစစ်ရေးအကြအကဲဆန်းမှုတွေရှိနေတယ်လို့ DNL ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဇွန်လ10ရက်နေ့ကနေ16ရက်နေ့အထိမိုးမိတ်နဲ့နောင်ချိုမြို့နယ်ကို ဒရုန်းဖြင့်ဘုံလေးလုံးနဲ့လက်နက်ကြီး40နှစ်ကျင်းထက်မနည်းပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီတပ်ဟာဇွန်လ16ရက်နေ့ညနေ3နာရီမိနစ်30လောက်မှာနောင်ချိုမြို့နယ်ပန်ပွေးကျေးရွာမှာနေ၍ဆက်မဆက်ရွာကိုဒရုန်းဖြင့်ဘုံလေးလုံးလာရောက်ကျဲချတိုက်ခိုက်ခဲ့ခြင်းနောင်ချိုမြို့နယ်အုံမတီနယ်အုံမခါလမ်းခွဲမှာနေ၍ဆက်မဆက်ရွာဘက်ကိုလက်နက်ကြီးရှစ်လုံးပစ်
ဆက်ကောင်စီဘက်ကလည်းလာရှိုးကြောင့်ပဲမှုဆဲဘက်ကိုစည်ရင်ရအင်အားဖြစ်ခြင်းမှုတွေဇက်တိုင်းလှုပ်ဆောင်နေကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့မောင်တော်မြို့နယ်ရှိနေသားဆောင်ရဲ့ဆက်ကောင်စီရဲ့လက်ကျန်စခန်းများကိုနေသားဆောင်ရဲတပ်ဖွဲ့ဝင်များအေးအထံအလံပြူထောင်လက်နက်ကြအညံခံလို့တော်လဲဆက်ကောင်စီအရာရှိများကတားဆီးနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ရခိုင်ပြည်မောင်တော်မြို့နယ်ရှိစစ်ကောင်စီလက်ကျန်စခန်းများကနေသားဆောင်ရဲတပ်ဖွဲ့ဝင်များအာရခတပ်တော်အေးအထက်လက်နက်ချအညံ့ခံလို့ကြတော့လဲတပ်ဖွဲ့ဝင်များကိုအထက်လူကြီးအရာရှိများကတားဆီးနေကြကြောင်းမောင်တော်မြို့ကန်ရှိနာခခမိသားစုဝင်များထံကသိရပါဗျ။အေးအထက်လက်နက်ချရန်လာရောက်နေနိုင်တဲ့အောက်ခြေနေသားဆောင်ရဲတပ်ဖွဲ့ဝင်များကိုစစ်ကောင်စီအထက်အရာရှိများကပားရိုက်ပြီးလက်နက်မချရန်ပြောဆိုကြောင်းနာခခမိသားစု
ထိုးစစ်ဆင်တိုက်ခိုက်သွားမည်ဖြစ်ပြီးမောင်တော်မြို့တွေကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်တော်မည်ဖြစ်ကြောင်းအေအေကဇွန်လ16ရက်မှာသတိပေးကြေညာထားကြောင်းသိရှိရပါသည်။